ဒီပါတီရဲ့ရွေးချက်ကတော့နော်ဦးဆောင်ခဲ့တဲ့ပုဂ္ဂိုလ်များနော်ပါဝင်ကိုယ်တိုင်ပါဝင်ပြီးတော့ဆောင်ရွက်ခဲ့တဲ့နော်အသက်ပေးပြီးတော့ဆောင်ရွက်ခဲ့တဲ့ဒီလိုကုန်ရဲ့နော်အဓိကယွေချက်ဖြစ်တဲ့နော်တမိုးစနေညာထူထောင်ရေးတမိုးရေးကြီးနေနေနဲ့အညီမြန်မာနိုင်ငံဘူပြီးတော့ဖွံ့ဖြိုးတိုးတက်တဲ့နိုင်ငံဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်တနိုင်ငံလုံးမှာရေတော့မှာပါဝင်ခ
ဒီနေ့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 
ကျင်ညာချက်ကိုတော့ကျွန်တော်တို့ဤရဲ့ကျင်ညာချက်တော့ထုတ်ပြန်မှာဖြစ်ပါတယ်။နောက်ယူကပွဲဝင်ရတယ်ဆိုတော့ပြည်သူလူထုကိုတကယ်ကိုစားပြုတယ်ကိုယ်တိုင်စစ်စစ်တွေရရှိဖို့ကျွန်တော်တို့ဥတီမီဆောင်ရွက်တာဖြစ်ပါတယ်။ငါကျွန်တော်တို့စစ်စစ်ချက်ကစခဲ့တဲ့ဓမ္မစီရရှိတို့ဤဆိုတော့နောက်ကြီးရကျူးကျော်တန်တဲ့အညီဆောင်ရွက်တဲ့နေရာမှာနေမျိုးရည်ရည်ကိုတကယ်အဲ့ဒီရေးကိစ္စတွေကိုကိုစားပြုပြီးဆောင်ရွက်မဲ့ပုဂ္ဂိုလ်များနဲ့ကျွန်တော်ကလွှတ်တော်ကြီးကိုဖွဲ့စည်းချက်ပါတယ်။ဒါကြောင့်နိုင်ငံလုံးမှာရှိတဲ့ပြည်သူလူထုတရားလုံးဟာကျွန်တော်တို့ပါတီကိုဆက်သွယ်ပြီးတော့နော်အဲ့ဒီနယ်မြေကိုကူစားပြုပြီးအဲ့ဒီနယ်မြေအကျိုးတကယ်ဆောင်ရွက်မဲ့ပုဂ္ဂိုလ်များကိုဒီပါတီအနေနဲ့ယူကပ်ဖို့ဝင်အောင်နော်တိုက်တွန်းပေးကြပါပြီးအဲ့ဒီပုဂ္ဂိုလ်များနိုင်အောင်လုပ်ပေးကြပါဒါမှကျွန်တော်တို့ပြည်သူလူထုကိုတကယ်ကူစားပြုတဲ့လွှတ်တော်ဆစ်ဆစ်ဖြစ်လာမယ်အဲ့ဒီလွှတ်တော်ကရွေးတဲ့တကယ်ပြည်သူကူစားပြုအစိုးရဆစ်ဆစ်ပေါ်လာမယ်နိုင်ငံတော်သမ္မတအစပြီးတော့နော်အစိုးရရန်နေရာတစ်ခုလုံးမှာဆောင်ရွက်တဲ့ပုဂ္ဂိုလ်များလူထုသဘောကျဆောင်ရွက်တဲ့ပုဂ္ဂိုလ်များအစဉ်ကိုအဲ့ကြမှာရလာမှာဖြစ်ပါတယ်